Alo. ကမြစ်တာပို့မှာစောက်ချီးသားကြီးထွက်လာပြီ။မြစ်တာမပို့ပို့တော့မသိဘူး။ရှေ့ကကလေးကတော့တက်တော့မယ်အတိုင်းမဲ့လန့်သွားတာနော်။ခရယာဝတာတမ္ပါရဟုကိစ္စများများလူတို့ဘောင်းဝဲယူဖို့ဆောင်စရာခါမနေမဖြစ်နာကတော့တာရင်းနဲ့နာရေးပါပဲ။တာရင်းနဲ့နာရေးထုံးဒီကိုစိတ်ကသာလေးပို့ရှာတဲ့အဘိဓနာရေးကိုဦးသားမေးဆောင်ရွက်ရ။ အခုဆိုကြည်စမ်းမင်းမြရာသာသူတို့တွေကပါခြေကကကိုးွယ်လာတဲ့ဆရာတော်ဖရာဘာရဏသာသနာတက်တော်အဖြစ်ကိုယ်စဉ်လေးနဲ့သိခါတော်အဖြစ်86လေးဝါရမှာဖြင့်လူပြင်းကြီးလို့နတ်ကြီးပြောပြီလူပြေမို့လို့နတ်ထံသုံးဇာတော်ဘုရားကြီးအန္ဒီမှာဇာပနာပြာကြနေတယ်ပွဲမှာဖြင့်ခုတော့ဘယင်းဒီဘုရားကြီးကြားသေးတယ်ခါကြတော့ဟဲ့တကြဝင်ဖို့ဖရာ ဇာတော်ဘုရားကြီးရုပ်ကလကုံငါကိုတော့ရှင်မြဖူးမြောခြင်းနဲ့ကတော့ခြင်းနဲ့ဟဲ့အတိုင်းသူပြည်သားလူအများတိအောင်မောင်းကြီးနေမြခတ်စေတဲ့နော်အစီပြင်းနောက်ပြင်းတောင်ပြင်မြောက်ပြင်းလဲနေလေအောင်မြင်းဆောင်မကြံမောင်းကြီးနေနေခမင်းကြီးမင်းသားတနေ့တထဲတကြွယ်တနေ့စင်းရသာတနေ့နေရီတတ်မှာပေးဒီနေ့တော့ဖြင့် ဘယင်းသီးပြာကြီးဖူးမြော်ကြတော့ခံမဲ့နေမိသူကြီးဝါမဝိဟာရာကြောင်းနိုင်သွင်မလားယလာခဲ့သည်ရှိသောတထကျူးကဖအုပ်ဖြတ်နှစ်ထကျူးကဒူးဖြတ်မယ်သုံးထကျူးကလဲရင်သိမ့်လို့ငိမ့်စီနေတယ်ပြေလေဗျာနော်သူငွေယူတော့ကြည်ယူမှသူဆန်စားတော့ရဲမှဆိုတော့အမိတ်တော်ထိတ်ပေါ်ရွဲ့ပြီးထွက်ခဲ့ရဗျာ ဘိဒတ်တို့ဇာလန်းစတော်တာပဲเนาะမနေ့ကတိုင်ဝမ်ထွေတဲ့နဲ့ဝမ်ဝမ်လေးကမိန်းကလေးလိုကျူးတယ်ဒီနေ့ယောက်ျားလေးလိုကျူးတယ်ဇတ်တို့ဇာလန်းလေးစတာတော့ကမောင်နှမနှစ်ယောက်တယောက်ကသီလရှင်ဝင်းမယ်တယောက်က
ကိုရင်လေးဝတ်မယ်ဆိုပြီးတော့ကတိကဝတ်နေတယ်ပြုတ်တယ်ဇာလန်းတိုင်းလေးသွားရနော်အော်ဒီနေရာလေးခေတ္တရပြီးတော့ချိန်မွန်းစရာရှိရလေးကိုချိန်မွန်းပေးပါဦးမယ်နော်အော်ဒီရွာဒီနေရာမှာဖြင့်ကျွန်တော်တို့အင်းယူဝဲတွေများလာပါပြီကခဲ့နော်အင်မတန်ဗအဲ့ဝတ်ကြည်ကြဝေယဝိဆာမိမတွေအဖွဲ့ကဒီကနေ့ပရိသတ်ကြီးပြန်သွားပြီဆိုတာနဲ့အောက်ကအမိုက်သေးပြီသားနော်ဒါနာမျိုးကရှားတယ်။နောက်ပြီးတော့ဇေယတော်ဖရာကြီးရဲ့အန္တိမဇာပနာပွဲအတွက်လူလိုက်ကြတာလူလိုက်ကြတာ3300လူတဲ့လူနဲ့200လူတဲ့လူနဲ့အစိုက်လူတဲ့လူနဲ့နော်အစိုက်လူတဲ့လူကတော့သိတယ်ဟိုနာမည်ကအညိုလို့တော့ပြောတာပဲနော်ကိုမြတ်သိန်းတို့ကတော့သိအစိုက်လူတယ်ဟောပါတယ်လူတာဒီပြင်နေရာဒီပြင်နေရာတွေဒါနပြုတာတဲ့ဒီလိုနေရာဒါနပြုတာပုံမြတ်တယ်ဘာလို့လဲလို့ပြောရရင်တော့ဟိုဖရာရှင်လက်ထက်ကရှင်သာယပုတ္တရာပြိဋိနိဗ္ဗာန်စံဝင်တဲ့အခါမှာရာဇယုံကြည်မှမြတ်စွာဘုရားတရင်သုံးနေတဲ့အချိန်ကာလမှာဇေဝရီဆိုတဲ့အမျိုးသမီးလေးဟာရှင်သာယပုတ္တရာကိုကြည်ညိုလွန်းလို့လေးသာလွန်းလို့ဒီလိုဇာပနာပွဲကိုရွှေပန်းကင်တွေလှုပ်ပြီးတော့လှူတာရွှေပန်းကင်တွေလှူရဲ့အခါမှာကျင်သာယပုတ္တရာကိုတရားမင်းနေနတ်ဒီပြမာတွေကမနေနိုင်တော့လာရောက်ပူဇော်တဲ့အခါမှာနော်နတ်အပေါင်းနဂရီနဲ့ငါးတန်းဆင်းလာတဲ့အခါမှာလူတွေနဲ့နတ်တွေဝိုးဝင်းဝင်းနေနေဆိုတော့လူတွေကကြောက်နောက်ဆုံးနောက်ဆုံးနောက်ဆုံးနဲ့သွားခုနောင်ကရွှေပန်းလူတဲ့ရေဝရီလေးကိုတက်နေသွားလိုက်ကြတာတယောက်ပြီးတယောက်တယောက်ပြီးတယောက်တယောက်ပြီးတယောက်တက်နေလိုက်တာရေဝရီလေးကဒီနေရာတော့အနှိမ့်စာတခါတည်းရောက်ပိဋကတ်သူသေးချာနာထောင်တာနော်အောင်းနာမွန်နာလေးတွေပြောနေတာအဲ့ဒီရေဝရီလေးကရွှေပန်းငယ်လူပြီးတော့တေတော့နတ်ပြည်တခါတည်းရောက်တယ်ရွှေပန်းငယ်လူတဲ့အချိန်မှာဟိုးနတ်ပြည်မှာနတ်ပိတ်မှန်ပေါက်နေတယ်ဒီလေဒီရောအဲ့နတ်ဗိမာန်တခါလေတန်းရောက်အဲ့လိုတန်းရောက်သွားတာနော်ဒါဇာပနာကိုလှူတာနော်တက်စီမဟုတ်ဘူးတက်မဲ့ကိုလှူတာဇာပနာအတွက်လှူလိုက်တာနဲ့နတ်ပြည်တန်းရောက်သွားတယ်တန်းရောက်သွားတဲ့ခါကျဟောတဲ့ငါကတော့လှူပြီးပြီငါကတော့ကောင်းရာနေရောက်ပြီငါတိုင်သူပြည်သားလူအများတွေသိအောင်ဆိုပြီးတော့အဲ့နတ်ဗိမာန်ကြီးနဲ့တခါလေလူပြေပြန်လာခဲ့လူပြေပြန်လာတဲ့ခါကျမှသင်ကဘသူတို့သင်ကဘသူတို့သင်ကဘသူတို့လဲမေးကြတဲ့ခါကျမှငါသည်တဲ့ဒင်းတို့ရဲ့တိုင်းပြည်ကဇေဝရီဖြစ်တယ်တဲ့စောစောကမှလူတွေနင်းသက်လို့သိတာအခုနတ်ဖြစ်တာဘာကြောင့်ဖြစ်တယ်ဆိုတာသိအောင်လို့အဲ့မှာခန္ဓာကိုယ်ကပရိသတ်တို့သုံးကဟုတ်ရှိတယ်သုံးကဟုတ်စင်သားကြည့်လိုက်နော်ဒါနာအကျိုးသုံးကဟုတ်ရှိတယ်သူကိုဆင်းမြန်းထားတဲ့လက်ဝဲရလနာတွေစိန်နေကြောင်ဒီများတွေအတီးဒီကိုကပိဋကတ်တို့ခုခေတ်ပြောရင်တော့ယုံမှန်မဟုတ်ဖရာရှင်လက်ထက်ကတော့လက်အစီ60တိုက်ရတယ်နော်လက်ဝဲရလနာတွေကဒါကရှင်သာယပုတ္တရာကိုစွေပန်းငယ်သုံးငယ်လှူတဲ့အတွက်ရတဲ့အကျိုးအကျိုးကျေးဇူးလေးမြင်လိုက်တော့အခုလူဒန်းနေကြတဲ့လူတွေကိုမျက်စီတွေသွားပြီးမြင်သည့်အတွက်ဒါလေးကိုပြောတာနောက်ဆရာတော်ဘုရားကြီးတက်တော်ထင်ရှားရှိတဲ့ခါတော့ကစောင့်ရှောက်နေကြတဲ့လူတွေကိုလည်းကျေးဇူးတင်တယ်နော်အောင်စော်ဝင်းလို့ဆိုဆရာတော်ဘုရားကြီးမကြမ်းမမခင်ကကိုဘေးဖြစ်တုန်းကတည်းကဆရာတော်ဘုရားကြီးနဲ့သေရင်သေပါသေးဆိုပြီးအတူစောင့်ရှောက်ခဲ့တာဝင်းတော်တော်ကြည်ပါတယ်ဒီသတင်းလေးတွေကြတော့ဝင်းသာမိတယ်ဗျာရရွာကဒါဝင်းရေးသလိုရရွာကဆရာတော်ဖရာတို့ပြီးတော့ဆွင်းလေလာပို့ကြောင်းနဲ့မဝင်တော့အုတ်တိုင်းလေးတွေကိုတင်ထားခဲ့ကြတာတကယ်ကိုမြင့်မြတ်တဲ့ရွာလို့ပြောခြင်းပါကဲပါဒီလိုလေးတွေဒါနပြုတာကျုပ်ကတော့ဝင်းသာတယ်ဗျာမိဘပြည်သူများလည်းနောက်နောက်ဒီလိုလေးတွေပြုကြပါလို့တိုက်တွန်းပေးရသည်ဗျာကဲထားကြလို့ဟုတ်ကကြည့်ခြင်းကမင်းသမီးဆိုတော့မင်းသမီးအရှိရောက်ထုတ်ပြရမှာကြုတ်တာကုန်ဖြစ်နေနော်အများကြီးခြံနေပြောရမှာတဲ့အဲဒါကြောင့်အမိန်တော်စေတလုံးကိုလာအမိန်တော်စေတလုံးကိုလာနှစ်သွေးပခုံးအတင်းထမ်းပြီးမင်းလားကတခါဆောက်ခဲ့ပါဗောဗျ
ยันนามูญญ์ดินซอเบ้วินศีโนจนุตุอตวาสีนยามีนตุช่องเนอวีหม่องอยู่ตะเปียงเปียงเนสิ่งเนี่ยสัจจารองอ่ะเฮ้เลยยาเราค่ะอบ่าวตั้วมั้ยเปีย ยกกันนะยกกันนานี้จောက်กัดตั้วบีมีดูมีวาสิเดโซราจี้ไหลซามาบดุมาไม่สิดูมาไม่สิเป็นสิบาแมะแลเปญทีพะยายิอเม่งโจกดาโกอเม่งจောက်တော့เตมาจောက်จาราเตมาจောက်มะนี่จาเนี่ยปะยิดาติอกูบวยจีนี่เดปะยิดาติจุดุก่าเดลูดิตีเดลูดิ นอกอนิจจยานี่จี้ละเตกุมีไม่ရှိတော့ไม่ရှိจ้ะတော့ဘူးไม่ရှိတော့တဲ့အချိန်ကြမှာဒါနပြုခြင်းနဲ့သီလဆောက်တင်ခြင်းနဲ့မရတော့လူရေလို့ဖြစ်နေတဲ့အချိန်လေးမှာတန်မိုးထားပြီးတော့လုကြပါเนาะဒါမကုန်းရကသတ္တဝါတွေရာအုံမတ္တနာဒနာမွေးတော့တခါတလေစိတ်ကစောပြီးတော့အနိစ္စသဘောဆိုတာမကင်းနိုင်ကြပါဘူး ပဲกินနေကြပါမလဲกีตาสမုဒ္ဒါပြရုပ်နံနှစ်ပါးခွဲကြလိုက်တော့အမဲသားလောက်မှာဖိုးမတန်းတဲ့မုန်းစရာခန္ဓာကိုယ်မပြောလက်ပမ်းနဲ့ပြန်ကြပို့တုအယောစုကြမြေဩတာမတည်သောအရာရှာကြီးဟောပြမာတိမအေးကြဘူးတဲ့ဘေဒနာရေချမ်းတာကတော့ဖယားနဲ့ယဟန္တာအကြလို့ယခုလို့ခါကုသိုလ်ရှာကြပါ ပိဒတ်တို့တွေ့ကြည့်နော်ခမည်းတော်ကျုပ်တို့ခန္ဓာကိုယ်ကြီးတွေရုပ်ရဲ့နာရဲ့တခုတည်းရှိတာအမဲသားလောက်ကိုဖိုးမတန်ဘူးတဲ့နွားတွေတည်ရင်လူတွေကဖြက်စားကြခမည်းတော်ဘလောက်ချောချောဘလောက်လှလှဘလောက်ဂုံသိက္ခာရှိရှိဘလောက်ချမ်းသာချမ်းသာတည်ကြည့်လိုက်ပေးလို့ယူမလားမယူဘူးသေးသေးချာချာလေးမှတ်တာမယူဘူးလူရဲ့ခန္ဓာကိုယ်ငါ့ကိုငါ တော်လာပြီတက်လာပြီတန်ဖို့ရှိလာပြီလို့မအောင်မင်းနဲ့အမဲသားလောက်ကိုဖိုးမတန်ဘူးနဲ့မုန်းစရာခန္ဓာကိုယ်ကြီးတဲ့ရုပ်နဲ့နာနဲ့ထဲထဲဝင်ကြည့်လိုက်ပါစီနော်ရှင်ဝန်စရာတွေကြီးတဲ့အကုန်လုံးကယွန်စရာတွေကြီးတဲ့မဲသားလောက်မှာဖိုးမတန်ဘူးတဲ့မုန်းစရာခန္ဓာကိုနော်ပမာဆိုတော့ငါပြောလက်ပံတဲ့အနှစ်မရှိငါပြောလက်ပံဆိုအခွင့်အရေးကြီးတဲ့မနေ့ပြန်ကြပို့တို့ရိုးစုကြမြေဩတာအယိုးစုဖ
lu no dai dua na bo ya no ke tha ja tu apyo ri ya tai mya ni ya ma gong khanya ru a chou pyo me sia ro bya ro pyo lu nga rong su cha twa bi no nga rong su cha twa bi a ja ro dan ne lu ri la yin la ni ke tha ja ru sia ro bya ye an di ma za pa na nau sou pu so chin ta ni so do ta du ki le na ta bin lu kho de bya no ta du ki le na ta bin lu kho de no တရားစင်မပြတ်မကွက်ဟိုးဖုရားရှင်လက်ထက်ကာကာလာကရှင်မောက်ကလန်ကိုတော်မြတ်ကြီးကိုအကြောင်းပြုပြီးတော့ရှင်မောက်ကလန်ကိုတော်မြတ်ကြီးပရိနိဗ္ဗာန်စံဝင်တည်ကိုအကြောင်းပြုပြီးတော့ဒီဘောဘောက်ခဲ့တာဗျာတော့ရှင်မောက်ကလန်ကိုတော်မြတ်ကြီးဟာဘဝတစ်ခုရဲ့အတိတ်ကံကြောင့်ခိုးတာဘုံဓမြဘုံ900ရိုက်တယ်လို့သေချေ
Atari mua bama masi deji biasi dua laida. Oh, ngaro beri neiban juga bola. Aduh, dari tahu ikali ya. Si moga langgu romya jiale. Dilo yaikan ada bajang nunglu meye. Oh, luwa pisin nunga. Ayem bawa gawo. Meima zaga na tau bido. Ma eigu lewo den dua bido. Kula yang tau bido. Yayene he ne he yayene yayene. Ma eia. Tatamiwo thare mida. Ngadai biro biro. Ami thage kwe ami am nyesi ma mien muhe zuro. Eri a chinga lima. Si moga langgu romya jia. Nangwigali ya biro. Ma eigu bian den kho dwara. Eddie, would you say, look, I could the quarter marry, Yakara? No? Eddie, look, Yakara, a duet, the Gayara. I did a brain name on you, Babola. T. Dino, Mabu, Namu. Yasa, Piana, Dreamer, brain name on you, Meso Bido. Georgie needed a Yuri, a daddy, Susie. Oh, come in, and Yasa, Piaci, see who Zane, you are Bido. Banaba, Piara, Piara Bido, brain name on you, Abi Paya. Cheta. Perini bermadunya, oh, ni lubung ni mana dia mian ho, om subiro. Amaino, cahaya dia kajar, dia mian ho, no, dia ho biro. Nasib dia ciro ye, ukai biro. Mana bapa, ya biro. Perini bangsa wen yang mah payalu biro, ayu sokir. Nasib dia kalle, semua orang kurang maji. Ayuju dia kau, bida dori kau biro. Wenu jono sema. Siri mia debi de tegala, no no la no la di yahan tangari, no, pumio ya omlu, no, okay, onzo wen nuku jadin wen iyo jono suro mila biva, no, jizuba, no, no, tei waji pogore, tilo buzo ya omlu, erilo piulai de kama, duro kau ni ga, kau ni zwa, kau ni zwa. Gongli Zwa, no? Adi Gongli Zwa Sura Gale, Da-du, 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 Lu-kho-lu, Da-du, Gilina, Da-bhi-lu, Si-yin-jin-ba-ra-bhya, Paya-shin-le-te-ga-de, Bo-bao-khe-ra-ba-bhya, no? Get-ha-ja-du, Ma-da-da-khao-jong-se-gao-de, Be-da-du, Ma-da-da-khao-jong-se-gao-de, A-gong-a-le-yo, มาด่าเด็กเขาจ้องเสียเขาจ้องมาด่าเด็กเขาไล่บูด้วยเนาะสับยามูดูดิยูบีมาเปียงเงี้ยจานเนี่ยเสียดามูดิยูบีมาเปียงเงี้ยจานเนี่ยโอ้งารู้ตั้งเงี้ยยี่ยรู้ตัวชาบีงารู้เลยเบนี่มันตียาบ้ามันเลลุมารณะนู้ดดิตียาลีปัวบีตั้งวิกาตียาลียูบีเปียงลายมาด่าเด็กเขาด้วยจ้องเสียเขาจ้องด้วยเดียมลุเนาะตรีตั้งวิกาญาลุยเอลุพิลายด่าลีดิกุติชาจาวะ มาด่าเด็กเขาจ้องเสียก็อาการเอเลี่ยวดูทำไมชีพยาดูสายที่ตำรวจได้กำยิงเอว่าบีบีกระวิ่งมันเดลานี่อาเดย์ทันเดียสิงเอียงโอ้ในบ้านก็พูดเนี่ยดังอาข้าก็มันเอามือยาวากูจีซังที่นี่มาเลยซาบนาการสุนทรพูดไปรบบุบะขมยา
ကြာတေသနာတရားကိုဟောတော်မူသောအခါ၌စัจ java လာတသောမြည်အပေါင်းသည်ကောင်းကြီးချိုးတကယ်သူအထုတဖြင့်တုံလောက်ပါတဲ့တောင်းစင်နာပါတော်နမိတ်တို့ထီကုန်ဤဣရမစัจ java တေသနာကထိုနိညာပထမယအဆုံးညစီမယအစ၌ပြီးဆုံးပါတည်းတဲ့ဒါကြောင့်ကျွန်တော်တို့မုံရွာမြို့က ကဘာကျော်လေးစရာတော်ဖယားကြီးကအမြတ်သူကမမေ့စေနိုင်ဖို့လင်္ကာစီခဲ့တာကတော့သုံးလို့ရှင်မင်းမြတ်ဖယားသာတော်မြတ်ဖြင့်ထေရတန်ကသုံးလို့ရှင်မင်းမြတ်ဖယားသာတော်မြတ်ဖြင့်ထေရတန်ကရည်သူကဦးခိုင်လို့ တကယ်စနေနမမိပါဖျားဖျားဖြစ်ခါမိရာတော့စัจ java ရွှေဖွာပြန်ချီသွားတော့ငါပါဝက်ကြီးစုံညီနေတာမဟိတတောင်းတိုင်အပေါင်းမှာခါညောင်းကလာနဲ့ပြမ ဝါဒိုလာပြေစနေနေဝေကျွိကျွိလျက်တဲ့ဓမ္မဆက်ကိုမိမြတ်ထွေပြာကဟောဖို့ကြာသည်တရားနဲ့စီယူနေကိုသုံးလို့ရှင်ပင်မြတ်ဖျားသာတော်မြတ်ဖြင့်ထေရတန်ကသုံးလို့ရှင်ပင်မြတ်ဖျားသာတော်မြတ်ဖြင့်ထေရတန်ကရည်သူကဦးခိုင်လို့တကိစ္စနဲ့နမမိပါဖျား ထို့နောက်ဓမ္မစက်ကဘဝိတ္တနသုကိုပင်အကျင့်တဖန်ဟောတော်မူပြန်သဖြင့်၎င်းဝါဇောလာပြီကျော်တရက်နေမှာတော့ရှင်ဝတ်ပါတိသောတာပတ္တိဖို၌ဒီပါတယ်တဲ့နှစ်ရက်နေမှာတော့ရှင်ဗတ္တိယသုံးရက်နေမှာတော့ရှင်မဟာနာမနေ့ရက်နေမှာတော့ရှင်အတ္တသိတိတို့သောတာပတ္တိဖို၌တည်ကြပါဗျာတဲ့အေဟိဘေကုယံဖြစ်ကိုရရှိကြပါ လာပြီးကြောင်းမရဲ့နေမှာတော့ငါဟူသောယဟန်တို့ကိုဖီဝေစီပြီးအနတ္တလက္ခဏာတုတ်ကိုခေါ်တော်မူသည်ဖြင့်ငါဟူလုံးပြီးယဟန်နာဖြစ်သူရောက်ရှိကြတယ်တဲ့အဲ့ဒီအချိန်ကနေစတင်ပြီးတန်ကာတော်ရဲ့လို့ပေါ်ပေါက်လာခဲ့တာကတော့ယနေ့အချိန်ထိပါပဲဗျာတဲ့ဒါကြောင့်ကျွန်တော်မဝိုင်းကသာသနာတော်တစ်ခုလုံးမှရှိကြတဲ့အတန်ငါတော်အပေါင်းတွေတကွ ကျွန်တော်တို့စီပင်သားပြောပွဲဖို့ပြောရွှေချောင်းပေါက်ရွာကြီးဤဦးစီပရာနာနာယကဆရာတော်ကြီးဖြစ်တော်မူသောဝိမုတ်တိဒုက္ခကြောင့်တည်းကြီးဤဆရာတော်ကြီးဦးသာသနာကိုရည်မှန်ပေးဤနေရာကကတော့လိုက်ရ။
Bye.